ဝိလာလှုပ်လေးတွေပါလို့နားနေရတဲ့အချိန်လေးမှာလဲအရာပေါ်မှာအေးအေးဆေးဆေးလေးနဲ့ကိုရီးယားဇလံတွေလေးတွေချီပြီးစင်ယူတက်သေးတာဆိုတော့အင်တာနက်လိုင်းကောင်းကောင်းလေးလိုတယ်လေ ဝိလာအခုနောက်ပိုင်းလိုက်တီလေးတရှောင်းလွှင့်နေရတော့အင်တာနက်မြန်နှုန်းကောင်းနေဖို့တယ်လီနော့ရဲ့စပစ်ပလက်စီဇန်လေးကိုရွေးချယ်ဖြစ်နေတယ်တယ်လီနော့ရဲ့4.5G ကွန်ရက်ကြောင့်လေဗီဒီယိုကြည့်တာဂိမ်းဆော့ရလာတဲ့အတွက်တွေ့ကြုံကောင်းလေးတွေကိုခန်းစားနိုင်ပြီလေပြီးတော့စပစ်ပလက်စီဇန်လေးကပုံမှန်အင်တာနက်မြန်နှုန်းထက် 50%ရာခိုင်နှုန်းပုံမြန်စီတာဆိုတော့ခုဆိုရင်ဝေလာအတွက်ရုပ်ရှင်ကြည့်တာရောလိုက်တွေလွှင့်တာရောတိတ်ကိုအစဉ်ပြေသွားပြီဒီစီဇန်ကိုရယူပြီးတဲ့အချိန်ကစပြီး2နိုင်တိတိ50%ရာခိုင်နှုန်းအထိပိုပိုမြန်ဆန်တဲ့အင်တာနက်ကိုသုံးနိုင်မှာ2နိုင်ဖြစ်ရင်တော့အလိုလျောက်အစီအစဉ်ရဲ့တက်တန်းကုန်သွားမှာနော်အလောအလောမဲမင်္ဂလာပါအလောမဲမင်္ဂလာပါရှင်ဘာလို့လုံနေကြလဲဒီနေ့ဝေလာတော့ဒီနေ့အ
你刚咋啦？咋嘛已经晒咋喏？吃得的会辣的，其实怎么的？你妈那要龙岩吃得的，其实咪爱怎么的 ？Thank you 吧，可能那手机啊啦么的，阿贝吧喏，那片是的喏，喂的，没住，没住，那片没修，那片 MV 都酷呀没？哇，谁呀？你是没？谁呀？你加了谁？大 life 谁都酷是没？谁呀？你是没喏？那比如说，是的，过年的时候，过年的时候，那酷是的 life 谁？真的嘛？过一节日就买了先，哥哥谁过年说不要吧的？嗯，说不要没喏？南北那个就在这妈妈台内不？One two three, coffee 在妈妈当全部，天地转耶。King Liva Quay Hotte Ma Coca Cola Tau Putu Kole Gato Sipo Wadna Tumma Pamlabu Monchellone Nyeye Niyanam Sitimbu Masiri Bawe Seine Nime Shimpu La Yin Pia Zaina Tazola OK la, so ya la vi no, Coco Seku Yen Da Chen Li Wila berita di ne, nyanomnya indahnya ia tahu. Wila lukan zat jenis soye, main Telenor uptake, speed plus season ni go, jangan lalai dona.